မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကော့ဂရိတ်မြို့ကန်တွေကိုလူသားတိုင်းလုပ်ဖို့နေရပြန်ခိုင်းနေကြောင်းပူပေါင်းတက်တွေဆွဆွဲတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ကော့ဂရိတ်မြို့ပတ်ဝန်းကျင်ကျေးရွာတွေကစစ်ဘေးရှောင်နေရတဲ့ဒေသခံတွေကိုစစ်ကောင်စီတပ်က AB26 ရဲ့နေကကြာပန်းအဝိုင်းမှာလူစုပြီးအိမ်ပြန်ကြဖို့အုပ်ချုပ်ရေးမှူးတွေကတဆင့်ပြောတယ်လို့ဒေသခံတွေကပြောကြားပါတယ်ဒါပေမဲ့လီလာကြော်ကြဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်ကော့ဂရိတ်မြို့ကရက်ွက်ခုနှစ်ခုကနေအလုံး600ကျော်မိလောင်ခဲ့ရပါတယ်စစ်ကောင်စီလက်တပ်ကပစ်ခတ်တာလက်နက်ကြီးတွေနဲ့ဒရုန်းတွေနဲ့တိုက်ခိုက်တာတွေကြောင့်မိလောင်ခဲ့ရတာဖြစ်ကြောင်းဒေသခံတွေကပြောပါတယ်ဒါအပြင်အိမ်တွေလည်းဖောက်ထွင်းလို့ရခံရတယ်လို့ကော့ဂရိတ်မြို့ကအမျိုးသမီးတဦးကပြောပါတယ်တီဗီရေခဲတက်တာလျှက်စစ်မီးနဲ့ပစ်စည်းတွေပတ်သက်တာတွေနောက်ပြီးတော့ဆိုလာနဲ့ပတ်သက်တဲ့ပစ်စည်းတွေရောင်းစားလို့ရတဲ့ဟာမန်သမားအကုန်ယူတယ်အိုးခွဲပကံတွေကြတော့စက်တီးအစ်စ်တွေပစ်စည်းတွေလောက်ပဲယူတယ်ငွေချင်းတယောက်ရဲ့အိမ်ဆိုရင်အကုန်ယူသွားတယ်။အိုးခွဲပကံအကုန်ယူသွားတာအဝိစားကအစယူတယ်။အဲ့ဒီအိမ်ကျတော့အိမ်လုံးကြီးပဲကျန်နေစက်တီတွေကအစတိုက်ချသွားတာဘာမှမကျန်တော့ဘူး။အိမ်အခွန်ကြီးပဲကျန်နေဟုအဆိုပါအမျိုးသမီးကပြောပါရယ်။ဒီလိုနေရပြန်ခိုင်းတာဟာလူသားတိုင်းဖြစ်အကာအကွယ်ယူမဲ့သဘောဖြစ်တယ်လို့ကရင်အမျိုးသားလူမျိုးရေးတမတော် KNLA မဟာမိတ်ပူးပေါင်းစစ်ကြောင်းကြားပြူစစ်ကြောင်းတာဝန်ရှိသူကပြောပါရယ်။စစ်ကောင်စီကနေပြီးတော့မငင်းချမ်းတဲ့နေမြေတွေမှာပြည်သူတွေအပေါ်ပြန်ဆင့်ခေါ်တယ်ဆိုတာအမှားကြီးကြီးလုံလိုက်တယ်လို့ပဲကျွန်တော်မြင်တယ်။သူတို့ဟာပြည်သူတွေကိုလူသားတိုင်းအဖြစ်အကာအကွယ်ယူတဲ့သဘောလိုပဲကျွန်တော်ယူဆတယ်။ဘာဖြစ်လို့လဲဆိုတော့ဒီနေမြေတွေလုံးဝမလွတ်ကင်းပြီးတော့ငင်းချမ်းသောနေမြေလည်းမဟုတ်ဘူး။အချိန်မရွေးတနက်တန်ထားဖောက်နိုင်တဲ့နေမြေဖြစ်တဲ့အတွက်ကြောင့်မို့ပြည်သူတွေအနေနဲ့ချင့်ချိန်ယုံကြည်ကြပါလို့ပဲကျွန်တော်ပြောချင်ပါတယ်ဟုဆိုပါတယ်။ဒါပြင်ကော့ဂရိတ်မြို့မှာအချိန်မရွေးတိုက်ပွဲပြန်ဖြစ်နိုင်တယ်လို့လည်းပြောပါရယ်အခုလိုကော့ဂရိတ်မြို့နယ်ကစစ်ဘေးဒုက္ခသည်တွေကိုနေရပြန်နေခိုင်းတာနဲ့စစ်ကောင်စီပြည်နယ်ဝင်ကြီးချုပ်ရင်တန်းတိုက်ခိုက်ခံရတာတွေနဲ့ပတ်သက်ပြီးကရင်ပြည်နယ်လုံခြုံရေးနဲ့နိုင်ငံရေးရာဝန်ကြီးပုံမှုကြီးမင်းချော်သူကိုမေးမြန်းဖို့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုခြင်းမရှိပါဘူးလောလောဆယ်မှာတော့ကော့ဂရိတ်မြို့ကစစ်ဘေးဒုက္ခသည်တွေကမိဘတဲ့မိသားစုဝင်တွေကိုကရင်ပြည်နယ်စစ်ကောင်စီတာဝန်ရှိသူတွေက AB30 ရဲ့နေကလမ်းရောက်တွေ့ဆုံစည်းရင်းကောက်ယူပြီးတိုင်တောင်ကိုစက်ငွေ2,000နဲ့အချိန်ကစားတောက်ကုန်တွေထောက်ပံ့မယ်လို့ပြောပေမဲ့မေလ2ရက်ထိလမ်းမပေးသေးဘူးလို့အမိမဖော်လို့တဲ့ကော့ဂရိတ်မြို့ကတအူးကပြောပါရယ်ကော့ဂရိတ်မှကနမည်စည်ရင်အိမ်လေးစာပေါ့စည်ရင်ပေးရတယ်စည်ရင်ပေးပြီးတော့မှသူတို့ကစည်ရင်အတိအကျယူတယ်ယူပြီးတော့ဖြတ်ပိုင်းသူတို့ပြန်ပေးတယ်နောက်တခြားပစ္စည်းနည်းနည်းပါပါပေးတယ်လို့ကြားတယ်ကိုတော့သူတို့ကိုလုံးဝအယုံကြည်မရှိဘူးပတ်စံပေးမယ်ဆိုတဲ့စကားအရာတော့ပြောတယ်ပတ်စံတော့တယောက်မှရတာမရှိသေးဘူးဟု၎င်းကပြောပါတယ်အဲ့ဒီ AB30 ရက်ကကရင်ပြည်နယ်စစ်ကောင်စီဝင်ကြီးချုပ်ဦးစောမြင့်ဦးနဲ့တာဝန်ရှိသူတွေကော့ဂရိတ်မြို့ကန်တွေနဲ့မြို့ပြည်စီမှုအခြေအနေကိုလာရောက်ကြည့်ရှုစစ်ဆေးပြီးဖန်မြို့အပြင်မြောက်ပိုင်းကျေးရွာနဲ့နောင်ထပ်ပံကျေးရွာကြားမှာ KNLA မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဂျားဖြတ်တိုက်ခိုက်တာကြောင့်စစ်ကောင်စီရင်တန်းကကားငါးစီးနဲ့ဝင်းနှန်းတချို့ထိခိုက်ခဲ့တယ်လို့ KNLA မဟာမိတ်ပူးပေါင်းတပ်ကပြောပါရယ်ကော့ဂရိတ်မြို့အပြင်ကမြောင်ရီအာရှလမ်းတင်းနဲ့ဒေါနာတောင်လမ်းဟောင်းမှာစစ်ကောင်စီရဲ့အောင်စီအားစစ်စင်ရေးစစ်ကူစစ်ကြောင်းတွေနဲ့ KNLA မဟာမိတ်ပူးပေါင်းတပ်တွေတိုက်ပွဲဖြစ်နေပြီးမြောင်ရီမြို့ပဲစစ်ကူလို့မရအောင်ဖျက်တောက်တိုက်ခိုက်နေတယ်လို့ KNLA မဟာမိတ်တပ်တွေကကြေညာချက်ထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အောင်စီအားစစ်ကြောင်းဒေါနာတောင်မော်တက်လာတော့လေဟန်တားနိုင်စေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းမြန်မာနယ်စပ်တင်ငန်းညီနောင်နဲ့မြောက်ရီကိုပြန်လည်ထိန်းချုပ်ရန်အင်အားအများပြားဖြင့်တက်လာတဲ့စစ်ကောင်စီအောင်စီရစစ်ကြောင်းမှာဒေါနာတောင်ဘော့ကိုရောက်လာတော့လေဟန်တားနိုင်စေဖြစ်ကြောင်းကရင်အမျိုးသားစီရင် KNU ဗဟိုကော်မတီဝင်မရိုစောကလေးစီကပြောပါရယ်အဆိုပါစစ်ကြောင်းဟာကော့ဂရိတ်မြို့အလုံးအားရှလမ်းမကြီးပြီးကော့နွဲ့တရံကူရွာတစ်ကုန်းရွာများနီးသုံးဘက်ကျော်ကြားတိုက်ပွဲများဖြစ်ပွားပြီးနောက်ပြီးခဲ့တဲ့ရက်ပိုင်းကဒေါနာတောင်ဘော့ကိုစတင်တက်လာနိုင်ခဲ့တယ်လို့သိရပါရယ်မရိုစောကလေးစီကကျွန်တော်တို့ခန့်စစ်ကြောင်းရဲ့စေပုံတစ်ပုံလောက်ကိုနည်းနည်းလာတဲ့အစင်မဲ့ရှိသေးတယ်လို့သိထားပါတယ်ဟုပြောပါတယ်တန်ချက်ကတင်ကားတရားထိုးရင်လက်နက်ကြီးများအပြည့်စုံပါအင်အား900ခန့်ရှိရင်းစစ်ကြောင်းဟာလေကြောင်းပစ်ကူဖြင့်တက်လာတော့လဲ AB29 ရက်တိဒေါနာတောင်ကြီးအဆက်မသာရှိနေခဲ့ပါတယ်အောင်စီအားစစ်ကြောင်းကိုကရင်တော်လှန်ရေးပူးပေါင်းတပ်များကဟန်တားတိုက်ခိုက်နေရာသုံးဘက်တွင်တိုက်ပွဲများပြင်းထန်ခဲ့ပြီးနောက်ဒေါနာတောင်ပေါ်ဒေါနောရေတကွန်ဤနေရာယူထားတဲ့ပူးပေါင်းစစ်ကြောင်းများကစုခွာပေးခဲ့သဖြင့်တောင်ပေါ်သို့တက်လာနိုင်ခြင်းဖြစ်ကြောင်းလက်ရှိဒေါနောရေတကွန်အလွန်မာသာရှိနေသေးကြောင်းပူးပေါင်းစစ်ကြောင်းတက်ခွဲတစ်ခုကတာဝန်ရှိသူကပြောပါရယ်၎င်းကဗျူဟာအရောက်စုခွာပေးပေမဲ့သူတို့တင်ငန်းညီနောင်တို့ရောက်ဖို့ကမလွယ်သေးဘူးညီနောင်မကEOS တက်တွေ KNLA KNDO ရှိနေတယ်ဟုပြောပါရယ်စစ်ကောင်စီစစ်ကြောင်းဟာအာရှလမ်းမကြီးပြင်ဒေါနာတောင်ပေါ်လမ်းဟောင်း
ထိုးကောကိုလည်းကျဥ်တောင်လည်းနဲ့တခြားလမ်းကြောင်းများမှလည်းတည့်ရန်စူးစမ်းနေကြောင်းပူးပေါင်းစစ်ကြောင်းများထံကသိရပါတယ်တို့တွင်စစ်ကောင်စီတက်ရောက်လာနိုင်တဲ့လမ်းကြောင်းမှန်သမျှမှာခန့်စစ်များအားလုံးပြင်ဆင်ထားတယ်လို့လည်းဘလို့စောကလေးစီကပြောပါတယ်၎င်းကအာရှလမ်းကဦးစားပေးပြီးလာတာကိုကျွန်တော်တို့သိရတယ်နောက်တခြားဘယ်ညာလမ်းကြောင်းတွေကလာနေတယ်လို့လည်းသိတယ်ဒါပေမဲ့ကျွန်တော်တို့အားလုံးပြင်ဆင်ထား
ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော် စစ်စင်ရေးအတွက်စစ်ကောင်စီဒုတိယကာကွယ်ဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကိုရိုင်းအရှိတောင်တိုင်းစစ်ဌာနချုပ်မှကုတ်ကဲနေပြီးရှမ်းမြောက်ဒေသမှပြန်ခေါ်ထားတဲ့တပ်မ95တပ်များကိုမုံပြည်နယ်မှတဆင့်ကရင်ပြည်နယ်သို့ပို့ဆောင်ခဲ့ပါတယ်။နိုင်ငံတော်အစဉ်အောင်စရာစစ်စင်ရေးဟာမုံပြည်နယ်နဲ့ကရင်ပြည်နယ်တို့မှတံပြန်ထိုးစစ်များကိုစစ်အင်အားအများအပြားအသုံးပြုဖော်ဆောင်နေ
ကျွန်တော်တို့ရဲ့ဒီနေ့ကိုစစ်ကူတွေထပ်ဖို့အရှိတောင်တိုင်းစစ်ဌာနချုပ်ကအခြေချထားတဲ့မွန်ပြည်နယ်ကနေကြိုးစားနေတယ်လို့မွန်ပြည်နယ်အတွင်းမှာရှိတဲ့မြို့နယ်စေကူမှလည်းရှမ်းမြောက်ဒေသကတက်တွေကိုအသုံးပြုပြီးတော့တပ်အင်အားထပ်မံဖြည့်ဆည်းနေတာတွေ့နေရပါတယ်ဟုပြောပါတယ်။ အောင်စီယာစစ်စင်ရေးနဲ့အတူစစ်ကောင်စီကဂျိုင်းမြဝန်ဒေသတချို့ကောက်ရိုင်းမြို့နယ်ကော်ဘိန်းတို့ကိုထိုးစစ်ဆင်၍နယ်မြေစိုးမိုးထိန်းချုပ်မှုများပြန်လည်ပြုလုပ်လာခဲ့တဲ့အပြင်ဒေသခံများကိုပြန်ခေါ်ခြင်းထောက်ပံ့မှုများပေးခြင်းဖြင့်နယ်မြေအေးဂျင်စီတို့ရောင်းဝါးနာဖျက်မှုများလည်းလုပ်ဆောင်လျက်ရှိကြောင်းဒေသခံများထံမှသိရပါတယ်။ထို့ပြင်တော်လှန်ရေးပူးပေါင်းတပ်များသိမ်းပိုက်ခဲ့သောမြောက်ရီမ
ကျန်းသူတမဟာချောင်းနေမြေတွင်မှာစစ်ကောင်စီတပ်များကိုအကောင်းဆုံးဟန်တာနိုင်ရန်ပြည်သူများအနေနဲ့စစ်ကောင်စီရဲ့လက်ကွက်ထဲမဝင်သွားရန်ဒေါ်လာရေးတပ်များကိုဆက်လက်ပံ့ပိုးရန်အရေးကြီးကြောင်းစီရီယံဗိုလ်မှုတင်လျောင်းကပြောပါရီ၎င်းကဆက်လက်ကုကန်နိုင်စွမ်းကဘလောက်ထိရှိမလဲဆိုတာကိုဘက်ကပြည်စုံချင်းရှိမရှိပေါ်မှာမူတည်တာပေါ့နော်လက်နက်ခဲရန်ရိတ်ခါဒီဟာမပြည့်စုံရင်ဟန်တာနိုင်လေခဏပ
ကျွန်တော်တို့ရဲ့စကမ်းများအနေနဲ့လေးကေကိုဆွေတော်ကုန်းဝေါ်လီစကမ်းနဲ့တိဘောပူပြူဟာစကမ်များကျန်ရှိနေပါသေးတယ်ဒို့တော်လေထိုးစကမ်းများအားတော်လိုင်းဤပူပေါင်းတက်များကလမ်းကြောင်းမှဖြတ်တောက်၍နေမြေအများစုကိုစိုးမိုးထိန်းချုပ်ထားသောကြောင့်စစ်ကောင်စီစစ်ကူစစ်ကြောင်းများတက်ရောက်လာနိုင်မည်အခြေအနေမရှိဘဲစစ်ကူများတက်လာရင်မျှော်လင့်နေရတဲ့အနေအထားဖြစ်တယ်လို့ဗိုလ်မှူးတင်လျောင်းကပြောပါတယ် ထို့ကြောင့်ကယန်နူတပ်မဟာ၆နေမြေတွင်တော်လန်ရေးပူပေါင်းတပ်များ၏လက်ရှိစိုးမိုးနေမြေများမဆုံးရှုံးစေရန်နှင့်စစ်ကောင်စီတပ်စစ်ကြောင်းများဆက်၍တပ်မလာနိုင်ရန်သာအရေးကြီးဆုံးဖြစ်ကြောင်းစီဒီအန်အရာရှိများနှင့်စီအေးအကဲခတ်များကပြောဆိုကြကြောင်းသိရှိရပါသည် စင်တန်းစစ်စင်ရေးများနဲ့တူအင်အားအများပြားနဲ့ထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်များကိုအကောင်းဆုံးဟန်တားနိုင်ဖို့အတွက်ပြည်သူများအနေနဲ့လည်းစစ်ကောင်စီရဲ့လှည့်ကွက်ထဲဝင်မသွားဘဲတော်လှန်ရေးတပ်များကိုဆက်လက်ပံ့ပိုးရန်အရေးကြီးကြောင်းလည်းစီဒီအန်ဗိုလ်မှူးတင်လျောင်းကပြောကြားခဲ့ကြောင်းသိရှိရပါသည်